chicken ya bado mitsui mya along go jano ru ye mwe u family youtube channel ni ka ni yan le chu su lai ba de khamya along go le mingala ba lu jano pong myat tin ma nok kun sat da le ya ba de khamya jano da yi sia sia ji min dain kha i sa blin ne maung ne bhumawari a shot daw bung so de wutu sa ku le go a pai ne ni phin set let phat pya tin set pi twa ma be phit ba de khamya jano ne du a song thi lai ba na sin khan sa ji ro mu ja ba aung khamya ho ho ကျွန်တော်တို့အင်္ဂလိပ်ရရှိတွေနဲ့အစီအတရေတွေကိုအတူတူပဲလို့ဇာပလင်လင်းမောင်ကပြောချင်တာလားဟုတ်မစ္စတာဂရစ်ပင်ကမျက်နှာထိမျက်နှာထားနဲ့မေးလိုက်ရာဇာပလင်လင်းမောင်ကခင်ဗျားတို့ကိုအစီအတရေတွေနဲ့တူတယ်လို့ထင်တာကြုတ်တယောက်တည်းမဟုတ်ဘူးကျွန်တော်မြန်မာလူမျိုးအလုံးထင်ကြတယ်အဲ့ဒီထင်မြင်ချက်ပိုပြီးခိုင်မာတဲ့နေ့ဟာခင်ဗျားတို့အိယာလေးလိတ်ပြီးချွတ်ထားတဲ့ဘောင်းမီတွေအမြန်ဆုံးပြန်ကောက်ကြဖို့ပဲခင်ဗျားတို့ပြန်ရတော့မယ်အဲ့ဒီတော့မပြန်ခင်မှာအမှုအတူမပေါ်လို့အုံနောက်6နေရင်တော့ကျုပ်ကူညီမယ်ကျုပ်မကူညီရင်ခမည်းစပင်တွေကျွတ်ထွက်သွားမယ်ကျွတ်ထွက်သွားရင်ခမည်းထိတ်ပြောင်းသွားမယ်အင်္ဂလန်ကိုပြန်သွားရင်ခမည်းမိမကခမည်းကိုမှတ်မိမှာမဟုတ်တော့ဘူးဟုတ်ပြောလိုက်ရင်စုံတောင်မင်းကြီးမစ္စတာဂရစ်ပင်ဒီငိုရခက်ရေရခက်ဖြစ်သွားလျက်ခမည်းလိုအထက်ရာရှိကိုမကောင်းပြောတဲ့သူကိုဘုရားသခင်ကဘာကြောင့်ဖန်ဆင်းတော်မူတယ်ဆိုတာကျုပ်ဖြစ်မစင်စားတတ်တော့ဘူးဟုတ်ပြောလိုက်ရင်ကျွန်တော်တို့ဒီမရေဝန်သည့်ဖြင့်ယုံစည်စည်ကြီးလုံနေရသည့်ဖြစ်ရာရေခြင်းလည်းမရေရသောဝေဒနာသည်ညီမြဆူရွာကြောင်းကိုထိုခါကြမှသိမြင်ခွင့်ရလေတော့သည်မစ္စတာဂရစ်ပင်ကဒီမှာစာပလင်းနှင်းမောင်ရန်ကုန်မြို့မှာရာဇဝမှုတွေအများကြီးဖြစ်နေတဲ့အခုပေါ်လာပြီငါတကြီးဇယက်တစ်ခုထဲမှာဟိုလီမန်ဘာလူသူတော်တယောက်ကိုတတ်သွားတဲ့အမှုအခုဗဟန်ကကအကြောင်းကြားနေတယ်အဲ့ဒါကိုအမြန်ဆုံးနည်းနဲ့တရားခံကိုလိုချင်တဲ့ဟုတ်ပြောလိုက်ရာဇာပလင်နှင်းမောင်ကဒီမှာမစ္စတာဂရစ်ပင်ဒိုဘီအဲ့ရင်တော့အမြန်လိုချင်ရင်ဒိုဘီကလားကိုအမြန်ကြီးပေးရတယ်ဗျအခုဒီအမှုကိုကျုပ်ကတရားခံဖော်ပါပြီတဲ့ခင်ဗျားရဲ့အမြန်ကြီးကကျုပ်ကိုအမြန်ဆုံးနေကတ်ကိုပို့မယ်မဟုတ်လားဟုတ်ပြောလိုက်ရာမစ္စတာဂရစ်ပင်ကတရားခံကိုအမြန်ဆုံးဖမ်းပေးပါဇာပလင်နှင်းမောင်ဂျန်ဒါရီဂျန်တဲ့ကိစ္စတွေကျုပ်အားလုံးတာဝန်ယူပါတယ်နေကတ်ကိုလည်းမပို့ပါဘူးဟုတ်ပြောလိုက်ရာဇာပလင်နှင်းမောင်ကရေစရာပြောတာပါမစ္စတာဂရစ်ပင်ကျုပ်နေကတ်တွေမှာပြောပါတယ်ဗျကျုပ်ကနေကတ်မှာအပေါင်းအသင်းတွေအများကြီးရှိတယ်သူတို့ကျုပ်ကိုလွမ်းနေကြပြီအဲ့ဒါကြောင့်အမှုပြည့်ရင်အကြောင်းရှာပြီးနေပို့ပေးပါဗျဟုတ်ပြောဆိုကအခန်းတွင်းမှထွက်သွားလေ၏ဒီကကြမှာပင်မစ္စတာဂရစ်ပင်သည်ကျွန်တို့အားညီးတော်ဝါလိုကောင်းတွေလက်ကယူပြီးငိုင်မီးနေတဲ့ကောင်းတွေမင်းတို့လိုစုံတော်မျိုးတွေနဲ့သာငါစုံတော်မင်းကြီးလောက်ရရင်မကြခင်အင်္ဂလန်ကိုဖင်လန်ပြည်ပြန်သွားရလိမ့်မယ်အခုထွက်သွားကြငါသားကြီးဖျားနာကအမှုဖြစ်ပွားတဲ့ဇီယကြီးကိုသွားကြ CID မှာတယောက်မှမကြံခဲ့စေနဲ့အကုန်သွားကြဟုတ်ပြောလိုက်တဲ့ဖြင့်ကျွန်တော်တို့လည်းရုံကန်တွင်းမှတုတ်သီးတုတ်ပြာနဲ့ထွက်လာခဲ့ကြရလေတော့ဤအပြင်တို့ရောက်သောအခါ၌ဇာပလင်နှင်းမောင်ကကဲ IBA မော်တော်ကားထုတ်ဗျာမောင်းတာတော့ကျုပ်မောင်းပါမယ်ဟုတ်ဆိုလိုက်သဖြင့်ကျွန်တော်လည်း CID ဝင်းတွင်းရှိကျွန်တော်ဤအိမ်မှကားကိုသွား၍ထုတ်ရလေ၏။ထိုကာ၌ဇာပလင်နှင်းမောင်သည်ကားကိုမောင်းလေ၏။၎င်း၏ဘေးမှကျွန်ုပ်ကထိုင်၏။ဥက္ကုကြီးကနောက်ကပင်ထိုင်လိုက်၏။ဇာပလင်နှင်းမောင်သည်ကားကိုညင်သာစွာမောင်းလာ၏။ထိုချိန်၌နောက်ခုံမှဥက္ကုကြီးအားဇာပလင်နှင်းမောင်ကဥက္ကုကြီးခြောက်ကမှကျုပ်အားလုံးအဆင်ပြေတယ်။ဟုပြောလိုက်သဖြင့်ကျွန်တော်လည်းကြောင်သွား၏။အိုက်စိတ်ကိုနှင်းမောင်ဥက္ကုကြီးကဘာပြောသေးလို့လဲပဲကျုပ်ဖြင့်မကြားလိုက်ပုံဗျာဟုတ်ကျွန်တော်ကမေးလိုက်ရာဇာပလင်နှင်းမောင်ကဥက္ကုကြီးကတစုံတစ်ခုပြောမလို့လားမင်းမလို့လားမသိဘူးဗျဗဇက်ကစိတ်လေးကိုထုတ်လိုက်တာတွေးလိုက်တယ်ဗျအဖြစ်နိုင်ဆုံးကတော့ခြောက်ကမှအဆင်ပြေရဲ့လားလို့မေးမယ်ထင်တာပဲဗျအဲ့ဒါကြောင့်ပြောလိုက်တာဟုတ်ပြောလိုက်ရာဥက္ကုကြီးသည်တဟဲဟဲရေလီတော့ဤထို့နောက်မှဥက္ကုကြီးကအမှန်ပဲဗျကျုပ်ကကိုနှင်းမောင်ခြောက်ကမှာအဆင်ပြေရလားလို့မေးမလို့ပါဟုတ်ပြောလိုက်လေနောက်တစ်ခွန်းမေးမှလည်းကျုပ်မှန်းလို့ရတယ်အဲ့ဒါလည်းမှန်မှန်စမ်းသပ်ရအောင်ဗျာမိကွန်းကိုစာရွက်နဲ့ရေးထားပါဟုတ်ဇာပလင်နှင်းမောင်ကပြောလိုက်ရာဥက္ကုကိုကြီးသည်သူ၏မတ်စုစာအုပ်ကိုထုတ်၍တစ်လုံးနှလုံးရေးလိုက်လေထို့နောက်ဇာပလင်နှင်းမောင်ကခမည်းအမှန်မေးတဲ့မိကွန်းသာဖြစ်ခဲ့ရင်တော့အကြောက်ခေါက်ဆဲဆိုင်ကအကြောက်နဲ့မက်ကြီးတို့နေကောင်းရလားလို့မေးမှပါဗျာဟုတ်ပြောလိုက်ရာဥက္ကုကိုကြီးသည်တဟာဟာရေလီတော့ဤ
ยี่หลินตูยิมัตตาดอซาอุกโกจนุตูเปไลยาออบาซาโกตุยยะทะเพียงโกเนมองอิญญานยีญันตุยโกอันออยาเตรออีช่องมุอะจอกซาดอกไซมะอะจอกเนมัจจีณีก้องจาลาโทนอกจนุกะเบลุเมียจูติณีดาแลอันซีเยหุเมไลลินซาเปลินเนมองกะอุกโกโกจีอะสันบีบวะรงกะ6กะมา2บุเดเลยเปียเอริมาเอริซาดอกไซเนตูเนคิมินเกดาซอรากูจุกกะตีทาเร မိဇာရှိရင်ဒီအကြောင်းပဲမေးရမယ်လို့စဉ်းစားမိတာပေါ့ဟုတ်ပြောပြီးလင်ဂလေးစီယာရေခဲတောင်စီကရတလေးကိုထုတ်ယူ၍မိကြီးရှိုက်ခွာလိုက်ရာမိကုန်များကားပြရင်ပေါင်းမှတဆင့်အပြင်သို့ထွက်သွားလေတော့ဤဒီမှာကိုနေမောင်ကျုပ်တို့ကိုမစ္စတာဂရစ်ဘင်ကတရက်တစီယုံသလားလို့မေးတာကျုပ်တို့ကလည်းကြောက်ကြောက်လန့်လန့်နဲ့ယုံတယ်လို့ပြန်ပြီးဖြေနေရတာအဲ့ဒီခါမှာခင်ဗျားကဘယ်နေရာကနေရောက်လာမှမသိဘဲနဲ့မ
ေ၍မေးလိုက်လေ၏ထို့ကဇာပလင်နေမောင်ကလန်ဒန်မှာချောက်တဲ့တရေတွေဟာမြို့ပေါ်မှာမချောက်ဘူးဗျလန်ဒန်မြို့ရဲ့အောက်စကတ်လို့ခေါ်တဲ့စင်ကြေဘုံနေရာတွေမှာပဲချောက်တယ်ချောက်ရင်လေဆွစ်ဆူထိုင်းပိုင်းတဲ့ဇွန်လမှာပဲချောက်တယ်ဟုတ်ပြန်၍ပြောလိုက်ရင်ဥကိုကိုကြီးကဒီမှာအိုင်စေခမည်းကိုကြုံမိတာကတရေတစီယုံသလားမယုံဘူးလားလို့မေးတာဟုတ်ပြောလိုက်လေဤဒေါ်ကဇာပလင်နေမောင်ကတရေချောက်တယ်လို့ပြောတဲ့နေရာတွေမှာဒိုင်နမိုတလုံးသွားထားပေးလိုက်ပါဗျာပြီးတော့အဲ့ဒီဒိုင်နမိုကိုမောင်းပေးလိုက်စမ်းပါတရေချောက်တယ်ဆိုတဲ့သတင်းဟာတမဟုတ်ချင်းပျောက်သွားလိမ့်မယ်ဟုတ်ပြောလိုက်လေဤဒေါ်ကဥကိုကိုကြီးကဒီလိုတော့မပြောနဲ့အိုင်စေကောင်းမောင်းသွားတော့တရေကားပေါ်ခုန်တက်တယ်ဆိုတာကြားဘူးတယ်ဗျာကားပေါ်မှာဒိုင်နမိုပါတာပဲဗျာအိုင်စေပြောတာဟုတ်နိုင်ပါမလားဟုတ်ဦးကိုကိုကြီးကပြန်၍ပြောလိုက်လေ၏အဲ့ဒီလိုကားပေါ်ခုန်တက်ပါတယ်ဆိုတဲ့တရေအကြောင်းတွေကိုနားထောင်လိုက်ရင်တရေဟာတကားပါတဲ့ကားတွေခုန်မလိုက်ပဲဘတ်ကားတွေလော်ရီကားတွေပေါ်ကြီးခုန်တက်တယ်ဗျခုန်တက်ရင်လည်းနောက်ဘက်ကပဲခုန်တက်တာဒိုင်နမိုနဲ့အဝေးကြီးနေရာကပဲခုန်တက်လိမ့်ရှိတာမျိုးခမည်းတရေဒိုင်နမိုနားကိုမလာရဲဘူးဟုတ်ဇာပလင်နေမောင်ကပြောလိုက်ရာထားပါတော့ဗျာကြုံမေးတာဒါမဟုတ်ဘူးခမ ्या နေနဲ့တရေကိုယုံသလားမယုံဘူးလားအဲ့ဒါပြောပါဗျာဟုတ်ဥကိုကိုကြီးကပြောလိုက်လေဤရာဇွန်မှာပါတဲ့တရေကောင်ဥရင်ကျော်ကောင်ဟာတရေဖြစ်သွားတယ်ဆိုပေမဲ့တရေဘဝနဲ့ကိုစစ်တွေဝင်တိုက်ပေးတယ်တဲ့အဲ့ဒါကြောင့်ဘယင်ကလူဇွန်ကောင်တရေကောင်တွေကိုစုချင်းမြင့်တဲ့အခါမှာသူ့ကိုပါစုရစ်တွေချင်းမြင့်တယ်လို့ကြားဘူးတယ်ဗျာကြားဘူးတယ်ဆိုတာကယောမင်းကြီးဥဖိုးလိုင်းရေးတယ်တစ္ဆတဒီပဏီမှာအတိအလင်းဆိုထားတယ်ဟုတ်ဇာပလင်နေမောင်ကပြောလိုက်ရာအိုင်ဘီဥကိုကိုကြီးကဒီမှာအိုင်စေခမည်းကိုကြုံမေးနေတာကခမည်းတစေယုံသလားမယုံဘူးလားလို့မေးနေတာဟုတ်ပြောလိုက်လေဒဝက၌ဇာပလင်နေမောင်ကရှီဟောင်းတရုတ်ပြည်မှာဈေးဆိုင်ဖွင့်ပြီးဈေးရောင်းတဲ့လူတွေဟာရေကွက်ကလေးတစ်ခွက်ထားလေရှိတယ်ဘာကြောင့်လဲဆိုတော့တရေတစေတွေဟာလူရောင်ဆောင်ဈေးဝယ်လာလေရှိတယ်ဆိုပဲဒါပေမဲ့တစီဖန်ဆင်းတဲ့ပိုက်ဆံဟာရေပေါ်ပေါ်တယ်တဲ့ဗျဒါကြောင့်ဈေးဝယ်တဲ့သူကပိုက်ဆံပေးလိုက်တာနဲ့ဆိုင်ရှင်ကအဲ့ဒီပိုက်ဆံကိုရေကွက်ထဲထည့်ကြည့်တယ်ဗျပိုက်ဆံဆိုတာစက်ကူမဟုတ်ဘူးဗျကြီးပြားကိုပြောတာတစီဖန်ဆင်းတဲ့ပိုက်ဆံကရေပေါ်ပေါ်တယ်ဆိုပဲအဲ့ဒါဆိုရင်ပိုက်ဆံကိုနှက်ယူပြီးတစီကိုလှန့်ပေါက်တော့တာပဲစီပိုင်းတွေအိုးတွေနဲ့စုံနေအောင်ဆဲတော့တာပဲအဲ့ဒီခါမှာဈေးလာဝယ်တဲ့တရေတစီတွေဟာမျက်နှာငယ်လေးနဲ့ထွက်သွားရရှာတယ်ဟုတ်ပြောလိုက်လျင်ဥကိုကိုကြီးကအိုင်စေအဲ့ဒါတွေမပြောနဲ့ဗျာခမတရေယုံသလားမယုံဘူးလားဆိုတာလားပြောပါဗျာဟုတ်ပြောလိုက်လေထောကဇာပလင်နေမောင်ကကိုမောင်ခေတုံးကငအောင်ထွန်းဆိုတဲ့တယောက်ဟာတော်လန့်ကိုဖျက်ပြီးထိုင်းရင်ဆိုင်ကိုသွားတာလမ်းမှာခွေးနဲ့တရေကြီးက၆ပါလျောပြောအဲ့ဒီမှာငအောင်ထွန်းကဓမ္မနဲ့အတင်းလိုက်ပြီးခုတ်တယ်ခွေးနဲ့တရေကြီးကကိုကိုကြုံပြီးတွင်းလဲဝင်သွားတယ်ငေါအောင်ထွန်းကတွင်းကိုအတင်းတူးတော့တာဒီမှာဗရက်တကောင်ထွက်လာတော့တာပဲဗရက်ကိုငေါအောင်ထွန်းကဓမ္မနဲ့ထုချလိုက်တယ်ဗရက်တီကိုငေါအောင်ထွန်းကထန့်ရည်ဆိုင်ကိုယူလာပြီးထင်းရောက်တဲ့ငချင်းကောင်းရဲ့မိမကိုအဲ့ဒီဗရက်ကိုကင်ခိုင်းစီဆန်းခိုင်းတယ်ပြီးတော့ငေါအောင်ထွန်းကဗရက်ကင်းနဲ့ထန့်ရည်ကိုမြည်တော့တာပဲညမကြမီမှာပဲငချင်းကောင်းမိမဟာကိုဝင်ရှိတော့တာပဲပြီးတော့ကလေးမွေးတယ်အဲ့ဒီကလေးစကားပြောရတဲ့အခါငအောင်ထွန်းဟာထန့်ရည်ဆိုင်ကိုရောက်သွားတယ်။အဲ့ဒီကလေးငအောင်ထွန်းကိုလည်းမြင်ရောအမေကြီးငါ့ကိုဟွက်ထားပါငအောင်ထွန်းလာပြီငါ့ကိုထန့်ရည်နဲ့မြည်လိုက်မယ်လို့အော်ပြီးငိုရှာတယ်။အဲ့ဒါကတော့တရေတည်ပြီးငချင်းကောင်းမိမ့်မပိုက်ထဲမှာ
lu wen ga pyan phit da go pyo da a bya hu pyo lai ya u go go ji ga ai se ta sei klei lwin bi tin ne bya me da ta sei ti ye go khmyar yong da la ma yong bu la go be yari pyet phi bya chana rui go ma pyo ne do chou na pait tha bi hu pyo lai ta phyin chano le u go go ji go lan ywe chi lai ya u go go ji di na na ba go la wa phyin pait tha di go twei ya lyin chano ma ye ya de do yi do na u go go ji ga na go au tha do lan mya go phwin lai lyin စာပလင်နေမောင်ကဒီမှာဥက္ကိုကြီးခမားကနားတွေပိတ်ထားတော့ဘယ်ကြမလဲဗျကျုပ်ကဖြေးပြီးပြီခုပြောလိုက်ရင်ဥက္ကိုကြီးကနို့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 အိုင်စေးလိန်တာဒါတက်တက်ညစ်လုံးပဲဗျကျုပ်မေးတာကိုဗျအခုထိမဖြေရသေးဘူးလေခုပြောလိုက်ရင်စာပလင်နေမောင်ကညဉ့်ညံမှာအရေးပိုင်းလှုပ်သွားတဲ့မျက်နှာဖြူတစ်ယောက်ဟာကြောက်ပရောင်းကမျက်လက်ဆရာပတ်တန်ကွန်းဆိုတဲ့လူကတရေခေါ်ပြဘူးတယ်လို့ကျုပ်ကြားဘူးတယ်ခုစကားစားလိုက်သည်နှင့်ဥက္ကိုကြီးသည်သူ၏နာနဘက်ကိုလက်ဖြင့်ပိတ်ထားလိုက်လေတော့ဤဇာပလင်နေမောင်ကဒီမှာဥက္ကိုကြီးခမည်းတေချာနားထောင်ကျုပ်အဖြေပေးမယ်တရေတစီဆိုတာကိုကျုပ်မယုံဘူးဘာကြောင့်မယုံတလဲလို့မမေးနဲ့ကျုပ်တေတေချာချာစဉ်းစားထားတဲ့ပြဿနာဖြစ်တယ်ခုပြောလိုက်လေဤထောကဥက္ကိုကြီးကဩခုသာရွေ့ရနိုင်လေတော့ဤခမည်းတိတ်အံ့ဩသွားသလားဥက္ကိုကြီးခုကျွန်တော်ကမေးလိုက်ရာဥက္ကိုကြီးကကိုနေမောင်တဲမယုံဘူးလို့ဖြေမယ်ဆိုတာကိုတော့ကျုပ်ထင်ထားပါတယ်ဗျာမယုံတာကိုမယုံဘူးလို့မပြောဘဲတဲအကြောင်းတွေကိုရှီရှီဝေးဝေးကြီးရှောက်ပြောနေတာကိုအံ့ဩလို့ပါဟုတ်ပြောလိုက်လေဤတို့ချင်းတွင်ဇာပလင်နေမောင်ကငါတကြီးဖေကတော့ရောက်ပြီဗျို့ဟုတ်ဟုတ်ဇေယနဲ့တူတယ်ဟုတ်ပြောလိုက်တဲ့ဖြင့်ကျွန်တော်လည်းလှမ်းကြည့်လိုက်ရာနထတိုက်ဇေယဟောင်းကြီးတစ်ခုကိုတွေ့ရလေဤနထတိုက်ဇေယအဝင်ဝတိုင်နာတွင်ပလိတ်တူသည်ဗရချိုက်တဏ္ဍကြီးတစ်ခုကိုပိုက်လျက်အင်္ဂိုင်းနေဒီကိုတွေ့ရလေဤဒေါ်ချိန်၌ဥက္ကိုကြီးကဥုံတင်ဟိုလူစုတော့ရောက်နှင့်နေပြီဗျို့ဟိုမှာတွေ့လားမော်တော်ဆိုင်ကယ်တွေထောင်ထားတယ်ဟုတ်ဟိုမှာကိုစိန်လပီကျိုးတိုက်နေလေရဲ့ဒီလူကတော့ CND မှာမလုပ်ဘဲမြေတိုင်းဌာနမှာလုပ်ရင်ကောင်းမယ်ဗျဟာအခင်းဖြစ်ွားတဲ့ဇာတ်ထဲကိုဝင်သွားကြပြီခုပြောသဖြင့်ကျွန်တော်လည်းလိုက်၍ကြည့်ရလေဤဇာပလင်နေမောင်သည်မော်တော်ကားကိုရက်လိုက်လေဤကျွန်တော်နဲ့ဥက္ကိုကြီးသည်ကဘာမှဆင်းပြလျင်ဇေယျစီတို့လျှောက်သွားကြ၏ကိုနေမောင်ဒီလည်းကျွန်တို့နှင့်မလံမကန်းတွင်လိုက်ပါလာ၏ချံဝင်ဝအုတ်တန်ကိုမိ၍ရက်နေသောပလိကလေးသည်ခြေတန်ကြား၍မျက်လုံးကိုဖွင့်ကြည့်လိုက်ရာကျွန်တို့စုံတော့အရာရှိများကိုတွေ့သည်ဖြင့်ခြေကိုဆောင့်၍ဖြောင်းကနေဆလံပေးလိုက်လေ၏ကျွန်တို့လည်း၎င်း၏ရှိမှဝင်သွားကြ၏ဒုပလိကလေးနေသို့ဇာပလင်နေမောင်ရောက်လာကဇာပလင်နေမောင်သည်ဒုပလိကလေးကိုကြည့်ပြီးနောက်မင်းတို့ကမှပလိတ်ကိုမောင်တို့ရှိသေးသလားဟုတ်မေးလိုက်လေဤတော့ကပလိတ်ကလေးကမရှိတော့ပါဘူးဆရာပင်စင်ယူသွားပါပြီကိုနုဟာကျွန်တော်အဖေပါပဲဟုတ်ပြန်၍ဖြေလေဤကိုမောင်တို့အခုဘယ်မှာနေသလဲဟုတ်ဇာပလင်နေမောင်ကမေးလိုက်ရာထိုပလိတ်ကလေးကအယုံကုန်ရက်ွယ်ဒေါခွန့်လမ်းထဲမှာလမ်းထဲဝင်သွားတာနဲ့ပင်စင်သားပလိတ်သားမောင်တို့ဆိုတဲ့ဆိုင်းပုတ်ချိန်ထားပါတယ်ဟုတ်ပြန်၍ဖြေလေဤသူ့သားသမီးတွေငါအကုန်သိပါတယ်သူ့မှာသမီး၃ယောက်ပဲရှိပါတယ်တယောက်ကတောင်မွေကက်ကပလိလေးနဲ့အိမ်အောင်ကြတယ်။တယောက်ကတီရာလန်းထိတ်ကစိုက်ကားဆရာနဲ့အိမ်အောင်ကြတယ်။အကြီးမလေးဆိုရင်ဟိုတနစ်ကကိုဝင်ပြတ်ကြသေးတယ်။ငါသူ့ကိုရင်းရင်းနှီးနှီးသိပါတယ်။ဒါပေမဲ့မင်းကငါမသိဘူးကွာ။ဟိုဇာပလင်နေမောင်ကပြောလိုက်ရာကျွန်တော်အဖေကပြီးခဲ့တဲ့၈လလောက်ကကျွန်တော်အမေနဲ့အိမ်အောင်ကြတာပါ။ကျွန်တော်ကမရပါသားပါဆရာ။ဥနုကကျွန်တော်ပထွေးပါ။ဒါပေမဲ့ဒီလိုရှိပါတယ်ဆရာ။ကျွန်တော်ပထွေးဦးနုနဲ့ကျွန်တော်အမေဒေါ်မြဟာငယ်စဉ်ကတော့တမီးကြီးစားဖြစ်ခဲ့ကြသေးတယ်ဆိုပဲဒါပေမဲ့ဖူးစာမပါလို့မရခဲ့ကြဘူးလွန်ခဲ့တဲ့၈လလောက်ကကျွန်တော်အမေကလည်းမုတ်ဆိုးမှပထွေးကလည်းမုတ်ဆိုးဖို့ဆိုတော့မုတ်ဆိုးခြင်းပြစ်ခတ်တာနဲ့တူပါတယ်ဆရာခုပြောလိုက်ရာဇာပလင်နေမောင်ဤမျက်နာသည်ပြုံးယောင်တန်းသွားလေတော့ဤထို့နောက်ဇာပလင်နေမောင်ကမင်းနာမည်ဘယ်လိုခေါ်သလဲခုမေးလိုက်ရာဘယ်လေကလေးကကျွန်တော်နာမည်မောင်မြနုပါအမေနာမည်ရောအဖေနာမည်ပါပါအောင်ကျွန်တော်နာမည်အစ်မှဲ့ထားပါတယ်ဟုတ်ဆိုကားဇာပလင်နေမောင်အားပြန်၍ကြည့်လိုက်လေဤတော့ကဇာပလင်နေမောင်ကမင်းတော်တယ်လောကကြီးကိုရေစရာအဖြစ်မြင်တတ်တယ်ဒီနေ့မင်းကြည်ွားလိုက်မယ်ဟုတ်ပြောဆိုကားနှုတ်ဆက်၍ကျွန်တော်တို့နောက်သို့လိုက်လာလေတော့ဤအလောင်းကြီးဘေးတွင်ကျွန်တော်တို့ CND မှစုံတော့ကြော်များဖြစ်ကြကုန်သောဘီလက်ပြန်ဆရာစိန်ရွှေသွားအောင်မြင့်ကိုတင်ဝင်းကိုလစိန်တို့သည်လက်ထက်တွင်မတ်စုစာအုပ်ကိုစီဖြင့်ညီတိအရာကိုရေးမှတ်နေကြသည်မသိရေးမှတ်နေကြလေ၏
၎င်းတို့နဲ့မှမိလက်ပြန်ဆရာစင်သည်တမူထုခဲ့ကအလောင်းကြီး၏အရမောင်းကိုပေချိုးတိုက်နေလေ၏ထိုချိန်၌ကျွန်ုပ်နှင့်ဥက္ကူကိုကြီးတို့သည်လည်း၎င်းတို့အတုပကမ္မထန်ရှုနေသောဝိုင်းသို့ဝင်ရောက်ကမရှုမလသေဆုံးနေသောအလောင်းကြီးကိုကြည့်နေလေ၏ထိုအခါဥက္ကူကိုကြီးကကျွန်ုပ်အားတရောင်ဖြင့်တွက်ကအိုင်စီသူများတွေမှတ်စုစာအုပ်တွေနဲ့ရေးနေကြတယ်ခမရလဲရေးတော်လေဗျာဟုတ်တို့ပြောလေ၏ဘာကိုရေးရမှာလဲဥက္ကူကြီးရဲ့ဟုတ်ကျွန်တော်ကပြန်၍မေးလိုက်ရာဥက္ကူကိုကြီးကဘာရတော့ဘယ်ဟုတ်မလဲဗျာလူထင်ကြီးအောင်မှတ်စုစာအုပ်နဲ့ရေးခိုင်းတာဗျာဟိုမှာသူများတွေလုံနေကြတာမတွေ့ဘူးလားဟုတ်ပြောသဖြင့်ကျွန်တော်မှပြုံးရသေးတော့ဤစာပလင်လေးမောင်မမူအလောင်းနေတော့မလာပဲဇရက်အတွင်းတို့လက်ပတ်ကြည့်ရှုနေလေဤထို့နောက်အတွင်းလေကားမှနေ၍ဇရက်ပေါ်သို့တက်ဤအပေါ်ရက်ဇရက်ဘေးပတ်ပတ်လေးမှဝရဏတာတလျှောက်သို့ရှောက်၍ကြည့်ဤတနေရာသို့ရောက်တွင်ပြရင်ပေါက်မှန်ကလေးတစ်ချက်မရှိသည်ကိုတွေ့သဖြင့်အောက်သို့ငုံကြည့်လိုက်ရာသတင်းစာစက္ကူကိုကောတုပ်၍ကတ်ထားသောမှန်ကွဲစာများကိုတွေ့ရလေ၏။ဇာပလင်းလေးမောင်သည်ထိုမှန်တွင်ကတ်ထားသောသတင်းစာစက္ကူကိုခွာကာအင်ကြီးအိတ်ထဲကောက်၍ထည့်လိုက်လေ၏။ထို့နောက်ဝရန္ဒာနှင့်အနီးဆုံးမကြီးပင်သို့လှမ်း၍ကြည့်ပြီးလျင်မကြီးကန်းကိုလှမ်း၍ဆွဲလိုက်လေ၏။ထို့နောက်အောက်သို့ဆင်းသွားပြီးလျင်မကြီးပင်ပေါ်သို့တက်ကာဝရန္ဒာနှင့်အနီးဆုံးမကြီးကန်းပေါ်သို့တက်၍ဝရဏာဘက်သို့လှမ်း၍ခုံလိုက်လေ၏ကိုနှမောင်တို့သည်ကိုကျွန်ုပ်သည်နောက်မှနေ၍အစာအဆုံးလိုက်၍ကြည့်နေမိသည်ထို့နောက်ကိုနှမောင်သည်ကျွန်ုပ်ဘက်သို့လှည့်ကားဘယ်လိုလဲအိုင်ပြီအတုပကမ္မထံရှုလို့ပြည်ပြီလားဟုလှမ်း၍မေးလိုက်လျင်ကျွန်ုပ်ကအတုပကမ္မထံမဟုတ်ဘူးအခုအောက်မှစကားညင်းခုံတဲ့ဝိုင်းဖြစ်သွားပြီဗျို့ကျွတ်တို့စုံတော့တွေညင်းခုံကြပြီဟုပြောလိုက်လေ၏ဒေါ်ကစာပလင်းနှမောင်သည်အတွင်လေကားမှနေ၍အောက်ထပ်သို့ဆင်းလာ၏အတော်တော့ရောက်လျင်ကျမ်းမြင်ပေါ်မှခြေရာများကိုဒူးထောက်၍ငုံကြည့်နေလေ၏ပြီးလျင်နိုင်ရံပေါ်သို့လှမ်း၍ကြည့်လိုက်၏နိုင်ရံပေါ်တွင်သွေးဖြင့်ရေထားသောအောက်ပါစာရန်ကိုတွေ့ရလေ၏ဘုံမာဝရီအရှုပ်တော်ဘုံသွေးဖြင့်ရေထားသောစလုံးများမှာညီညာလှပခြင်းမရှိလှပေသွေးများစိကြနေ၏ဇာပလင်းနှင့်မောင်သည်ဒိုးစားကိုအနီးမှတဖန်အဝေးမှတဖန်ဒေချာစွာကြည့်ပြန်၏ထို့နောက်လူသေးတော်ကိုတွားကြည့်၏လူသေးတော်မှာအရက်မြင့်မြင့်ဥပရိယုတ်တံပြန်သောလူလက်ပိုင်းအရွယ်လူတစ်ယောက်ဖြစ်၏ဝိဖြူစင်ကြဲဝတ်ထား၏လက်တွင်ပရိပတ်ထား၏ပရိမာကြေးဖြင့်ပြုလုပ်ထားသောပရိဖြစ်၏ပရိကွင်းဤတနေရာတွင်ဂျိုနီဇာကလေးတစ်စားဖြင့်ခြိထားသဖြင့်ဇာမလင်းနှင့်မောင်သည်ဂျိုနီဇာလေးကိုဖြုတ်၍ပရိစိတ်ကြည့်၏ထို့နောက်ဒေဆုံးသူဤနှုတ်ပေါ်မှသွေးဖြင့်ဝိုင်းထားသောစဝိုင်းကိုဒေချာစွာကြည့်၏ဤလျင်ဇာမလင်းနှင့်မောင်သည်မတ်ဆုစာအုပ်မှစာရွက်ကလေးကိုဖျဲယူကာ၎င်းဤမိခြေတွင်မှတသီစုံနေသောခွန်းစာကိုထုတ်၍ခါပြီးစကူတွင်ရှောက်၍ပွေ၏ထို့နောက်ထိုစကူကိုဒေသူဤနှုတ်ပေါ်သို့ကတ်လိုက်လေ၏ပြီးလျင်ဆွဲ၍ခွာလိုက်ကာအနီးကပ်၍ကြည့်ရှုလိုက်လေ၏ကြည့်ပြီးနောက်မှတ်စုစာအုပ်တွင်သို့ပြန်၍ညှက်ကာစာအုပ်ကိုကိုအင်ကြီးအိတ်အတွင်သို့ထည့်လိုက်လေ၏ထို့နောက်လူသက်သမားသည်နိုင်ရန်ပေါ်သို့သွေးပေသောလက်ဖြင့်အာပြုကာထောက်၍ထလိုက်သောကြောင့်ဆင်၍ကြံခဲ့သောလဝါပုံစံကိုလှမ်း၍ကြည့်လိုက်၏ဇာပလင်းနှင့်မောင်သည်ဇာရွက်တရက်ကိုထုတ်ပြန်၏တက်စီဝနေသောဂွန်းဖြင့်စက်ကူကိုတုတ်ပြန်၏ထို့နောက်ထိုလက်ဝါပုံတရံတွင်သွား၍ကပ်ပြန်၏တအောင်မြကြလျင်ထိုစက်ကူကိုခွာယူ၍ကြည့်လိုက်ရာစက်ကူပေါ်တွင်သွေးဖြင့်နှိပ်ထားသောလက္ခဏာပုံစံတစ်ခုကိုတွေ့ရလေတော့၏ဇာပလင်းနှင့်မောင်သည်ထိုလက်ပုံစံကိုကြည့်ပြီးနောက်ပြုံးလိုက်လေ၏ကျွန်ုပ်က၎င်းဤသို့ကပ်၍အိုင်စေဘာပြုံးတာလဲဟုတ်မေးလိုက်ရာဇာပလင်းနှင့်မောင်ကလွန်ခဲ့တဲ့နှစ်ပေါင်း30လောက်တုန်းကလန်ဒန်မြို့ဘရော့ဝေးလမ်းမကြီးပေါ်မှာလူသတ်မှုတစ်ခုဖြစ်ခဲ့ဘူးတဲ့။ရာသီကလည်းဆောင်းရာသီဗျ။အသက်50လောက်ရှိတဲ့လူကြီးတစ်ယောက်ဟာတိုက်နိုင်ရန်တစ်ခုပေးမှာဓာတန်ရာကြီးနဲ့ဘူလိုပက်လက်သေးနေတာဗျို။အဲ့ဒီမှာစကော့တလန်ရက်ကစုံလောက်ကျော်တွေလည်းအခုတိုင်းပေါ်ဗျာ။အလောင်းကြီးပတ်ပတ်လည်းမှာဝိုင်းဝိုင်းလည်နေတာပေါ့။အဲ့ဒီဘေးမှာလည်းလူတွေကအုံနေတာပေါ့ဗျာ။အဲ့ဒီအထဲမှာလူတယောက်ကလူသက်သမားဟာသွေးပေတဲ့လက်နဲ့နိုင်ရံကိုအပြုတ်ပြီးထောက်သွားလို့ထင်ကြံရစ်တဲ့လက်ပုံကိုအနီးကပ်လိမ့်လာနေတာဗျို့ပြီးတော့သူ့မှာမှန်ဘလူးတစ်လက်လည်းပါလေတော့မှန်ဘလူးလေးကိုထုတ်ပြီးလက်ပုံကိုကြည့်နေတယ်ဗျို့စကော့တလန်ရဲ့စုံတော်တွေကလည်းလူသက်သမားဘယ်သူဘယ်ဝါဆိုတာတောင်မပြောနိုင်ဘူးဗျို့အဲ့ဒီခါမှာစောစောကလက်ဝါးပုံကိုကြည့်နေတဲ့အရသားတယောက်ကဟောဒီလက်ဟာလူသက်သမားရဲ့လက်ပဲဒီလူသက်သမားဟာဆွေကြီးမျိုးကြီးတဲကပဲအဲ့ဒီလိုပြောပြီးဒေဆုံးသူရဲ့လက်ဝါးကိုတွားပြီးဖြန့်ကြည့်တယ်။ပြီးတော့ဟောဒီဒေဆုံးသူကလည်းတာမန်သူလိုလူကိုလိုလူမဟုတ်ဘူးဗျို့။ကောက်မျိုးရိုးတဲ့ကဖြစ်မယ်လို့ဟ
허리 간 란장지 소래 란장지가 퍼비안이래. 이러 아들 란장고 피비 트원이래 란장하래. 수미우 따진예 레천네 아들 성매로 퍼비안하래. 따들 루네 띠래 루하 수미우 인차리외비야. 에리로 비올라이데. 에리가마 스코틀란드 아퍼리가 강신형고 도와비 란장라보비야. 에리로 란지라이인베 대성두 포지하 강보에 야타래 수지 묘지 뜨우소라 띠야로라베. 이러 에리가 내비 라이라이다하 루다다마하 대차루무호후요. 강보에 야타래 루예 뚜인피니래. 후사블레네망가 뼈라이래. 우고고지가 에리루 대돈라지라비야. 송도리퇴다온 돈이바라비야. 후메라야 사블레네망가 또소인또야마보비야. 디루하 나온디칭마 가바조 레크나시아피라메 가이루베비야. 에리마리메 드레나우리가 예자로라베. 스코틀랜드 예송도리가 마포나이나고 레크나 대주안두 가이루가 포토비라이루. 스코틀랜드 예송도리 디에칸 마포나인데 루다모지 보바비 소비 드렌사마 이로라고. 에리마 가이루하 쪼자로라베뷰. 도레도 쪼레쪼레 루사묘베뷰. 쪼레 가이루루 레크나 대인도 허리 레크나고 지비 디에칸고 딴비 레테 칸나이마베. 다음에 쭉 요나인데 에체 대체 내체도 시래비야. 루다다마하 냔란장 니트마래. 소로 냔이 냔두이 가운데 루디야오베. 이로 아따구 란장베마 란장지 란장글리트 쿠바래비야. 메로마 메야레 메이마고 따따롱 란내야메 루사묘베비요. 이로 아따 란장예 퇴마 째치가 빠니래. 바베벼벼 딩가디로 조진땡야메비요. 나르쿠 벼나인다 시디래비야. 람마가 아이클레하 자다브리 조공예 떠웨고 야오니래. 아피테다레 따묘베비야. 아비자다 따묘보비야. 나르쿠가 레프나오마 트리간과클레 트리래비요. 디에체하 묘요신세 아무이고 야메 아마다베. 나르쿠가 마주리네 몽네 세타레 랑괴괴클레 뜨쿠 바래비야. 에리 란장하 아용투 뜨쿠 다마모호인 인주레이션 야타레 루디야오베비야. 이로 뚜예 엄미예 란장하 네장 바래비야. 엄연 쪼자매 레크나 피니래. 아쿠 쪼뼈다리가 송덕비냐네 마사이마부비야. 쪼어빈비 쇼비 뼈다바. 레크나 세아 떼어다 소인 디루 뼈메루 쪼뼈진다보비야. 후 뼈라리엔 우구구지가. 군님원가로 베베가무수 디미 컴미 시바비래비야. 후 뼈라리이 도가나이 송덕구라세인가. 디레루하 두러강 떼어 피대비야. 바정래수로 레마 브리스타래. 베퓨신제 우타래. 디마레 아데이탄 라원이라 핏메. 이로 후 아사진라야 고딘웬가. 다가로 클리롱 띠레 고생라예. 후 뼈라야 고생라디 슈도 샨단 핏다가 냐나니 냔다리. 토장 고생라가 디로소예 고딘웬 뼈잔마오. 후 더는 머는 뼈라이리. 토가 고딘웬가 뼈소레 뼈야라보비야. 봉마우리 소레 뚜이네 예타레 난양모가 싸고 싸비 뼈베. 봉마우리 소라 쪼깡깡띠래. 14대지의 남이비야. 14고 베두리 아마존 타운들에 소인 미가 루리 아마존 타운래. 에리로 띠래 루하 미다 피야메. 따대 루가래 14마 알룩룩대 루베 피야메. 아따칸야래 루가 AACC 띠야 라타인로 야래 소로 빤신 피마보비야. 따대 루가로 슬린도 예베 쪼치 수가니 묘 피마보비야. 후 변하니 미라변세야세인가. 예. 이로소인 쪼뜨쿠 뼈메. 니가 셀리드티네 리수가니가 나라지 지야마 까디 까다 라디 따자드레 라비야. 니마레 지야드레 시다베. 카마루 쪼게레 에체클리드 체구 뼈메. 허호마 트민자이 니라. 쪼 트민자이네가 힌젠리구 또아지 비비. 베힌드쿠에 제힌가디 쪼뜨쿠에 크얀디나 뜨쿠에 바레비야. 다비메 따따루드리비야. 다정 디송두하 드게구 따따루 사비 아데이탄 원이래 루소라로 맹인나이마부. 다비메 트민보래 루하 뺀데카마 트민장 유도하야메. 바루래소로 나우드니 라보보 자인 루멤 호라. 다비메 자인고 뺀유 무도하봉 타오인 루다다마하 대차루무피엔나이부. 트민 라보래 루베피야메. 후 뼈라이리 도가 우고고지가 빌라뺀도 신사라이엔도 아또고 세이원사지야 까운다베. 아데이탄 원데 루고 트민 라보래 트민 쥐비로마 따데. 이로 나진장고 아데차 뺀센 타드레 라비야. 루다다마하 또또고 인지 땡무이라베. 후
long ye ye la ya, bila bian siya sing di, say suyu dwa li ro yi. Toga, bila bian siya sing ga le. Tu miya gu, shou bi ke ye mene, kamiya jo zan ma o, hu su li ro yi. Toga, u go go ji ga. Jou ye, hori ga, u on din ye ha, ba ma bio ziya mu lo bu, sablin ni mong pi li me. Yo yo da da wen kan ya yin, jou ye, hori ga, u on din ye ha, sablin ni mong lo ma da da. E li ro, gu ni mong ye, ta gu lo bio li san ba bia. Nathong jaba li, hu bio la lien, sablin ni mong ga. Luda da ma ha, alun pia la do la de, pe yao pi de. Adi ja bio ya yin, ba juan ga za wu de lu di yao pi li me. Bando banshi pi si, acha gu kan bin ya pi si, gong gong da de. Adda dong ze jo de, lek na ma dui wu. Ya ngawi se le ma lao si de. Adda kan ya de lu ha le, lu nyan de yao do moho wu. Madi ge ma, tu rin gu rin ta kai ja de de. Biro, da ne tu da dwa ra moho wu. Yin ba ga dan ya ha, da ne a tu kan ta ya de dan ya moho wu. A wa je de, a pia shu dwa de. Chun chun long long shi shi, le ne de ku ne tu dwa ra. Si hong a to cha de, a pi bia de ku ne ba da bi, a nyu a man ne da dwa ra. Biro, bomawri su ra, se le de ku ye nam yi lu sin za bu te. Min no miu ye, a te ga nam yi lu sin za yin, bu biro, tin do me ten de. Eriro, yazuin nao jang kan de ku bo ma, ma chi ma nap chi biro, te yao go de yao, a nyu ji zwa ne, da ke re, lu da mu bebe ya. Na ya bo ma sa ye, dwa re, dwa ga ro. Lu da da ma ha, nao ta da ya me, lu re go, sin ko dwa ra le, pin nang de. Nao de cha ga, tu ye nao ga lu re go, da di jang, a di be dwa ra le, pin nang de. Baba pi pi, jo do ha, tu go, ma pan mi jay ma, tu ha, lu da mu de ku go, ju lun le, o me. Jo bio nang da ga ro, di lao be si de re. Ke uang de, jo do dwa ja zo. Kuso ga, sablen ne maung di, glesi ya, ye ke rong de zi, si gre go, mi nyi shai hua yin, si lan je ji miya pin, si ma, tra dwa do jao. Jino ne, u go go ji ma, bu bu, kwa kwa ne, nao ma, lai ke ya le ro de ri. Ok wa kam ya, sa yi siya, siya ji min de in ka yi. Sablin ne maung ne, bong maung ri, shu do bong su re, wu tu sa gre go, abay ne ne pin, sa le, pa bia, din se, bi ke ra we, pi ba re kam ya. Jino ne du, a song ti. Like ba nasin kanza bigger at dwelle, Jesu miyaji tinya wale kimya. Jinoru alo, abangdong ba, janle songdui java zu kimya. Alo, jamma bigin java di, jino pomiya tima kimya.